ာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇူလိုင်လ26ရက်နေ့အသံလွှင့်အစီအစဉ်ကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ16မီတာ 19.3 မီဂါဟတ်ဇ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့တိုက်ပွဲတွေကြောင့်ကလေးတမှုအာရှလမ်းမကြီးကိုကားတွေမသွားနိုင်ပဲကုန်စည်တွေကိုဆိုင်ကယ်နဲ့တည်ယူနေရပါတယ်။ပဲခူးတိုင်းကြောက်တရားမြို့နယ်ဒဲကရွာတရွာကိုဝင်လာတဲ့စစ်ကောင်စီတပ်ကအမျိုးသမီး2ယောက်ကိုမထိန်ချင်းတပ်ဖြတ်သွားတယ်လို့ဒေသခံတွေကပြောပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်တပ်တော် AA ကတပ်သား2ယောက်ဖြစ်တယ်ဆိုပြီးဖမ်းဆီးရိုက်နှက်ခံခဲ့ရတဲ့ရေလုတ်သား1ယောက်ဘလို့စိတ်ဝေဒနာတွေခံစားနေရပါတယ်လဲ။ချင်းပြည်နယ်တောင်ပိုင်းကိုဝင်ရောက်လာတဲ့စစ်ကောင်စီရဲ့စစ်ကြောင်းနှစ်ကြောင်းကိုတော့တူမီတွေခါချိုးတနက်တွေနဲ့ခုခံနေတဲ့ CDF ကံပလက်မှာဘာရီလိုအပ်နေတယ်လဲဆိုတာနဲ့ကရီနီဒေတာမှာစစ်ကောင်စီတပ်ကဘာလို့စာတင်ကြောင်းတွေကိုပြစ်မှတ်ထားတိုက်ခိုက်လာရတယ်လဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆမ်နော်ကနေတင်ဆက်သွားမှာပါ။စကိုင်းတိုင်းကလေးမျိုးတူဝက်ကတိုက်ပွဲတွေကြောင်းကလေးတမှုအရှလမဖြတ်တန်းသွားလို့မရတော့တာတလကျော်ကြာမြင့်လာချိန်မှာပဲစားတော့ကုံစီစင်းနိုင်ရဲ့အတွက်ဆိုင်ကယ်ကိုပဲအကြီးကအတုံးပြူလာနေရပါတယ်အခုနောက်ပိုင်းမှာဆိုင်ကယ်နဲ့ကုံပစ္စည်းတွေတေးလို့ရတဲ့အတွက်ကုံစင်းနှုံးတွေအရင်ကထက်အနည်းငယ်ပြန်တက်တာလာတယ်လို့တင်သက်ခံတယောက်ကပြောပါတယ်ပြီးခဲ့တဲ့ဇွန်လလယ်ကစတင်ပြီးတော့တမှုမျိုးကိုကားအဝံထွက်လုံးဝပိတ်သွားတဲ့အတွက်ကုံစီစီစင်မှုနေပါလာပြီးမြို့သွေးမှာကုံစင်းနှုံးရအစမတန်မြင့်တက်ခဲ့တဲ့အပြင်တချို့စားတောက်ကုံတွေဆိုရင်ပြက်လက်သွားခဲ့ပါတယ်လက်ရှိတမိုးမြို့ပေါ်မှာအခြေခံစားတောက်ကုံတွေဖြစ်ကြတဲ့အေယာမြင်းကော်ချက်38တသိန်းဝန်းကျင်ခန်းချတိတပိတ်တာ6000ကျပ်အာလူတပိတ်တာ4000ကျပ်ကျဲဝတ်တထောင်ဖိုး5လုံးစသဖြင့်အတိအကျရှိကြပါတယ်ပဲခူးတိုင်းကြောက်တရားမြို့နယ်နဇန်ရွာကိုစစ်ကောင်စီတပ်ကဇူလိုင်လ24ရက်နေ့မှာစစ်ကားနဲ့ဝင်ရောက်လာပြီးအမျိုးသမီး2ယောက်ကိုမတိန်ချင်းတပ်ဖြတ်သွားတယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီတပ်ဖြတ်ခံရမှုနဲ့ပတ်သက်ပြီး KNU ညောင်လေးပင်ခရိုင်တပ်မဟာ3ကော့တူးလေအုပ်ချုပ်နယ်မြေတဲက KNL PDF ပူးပေါင်းတပ်ဖွဲ့တွေကထုတ်ပြန်ထားတာဖြစ်ပါတယ်။နဇန်ရွာရဲကိုစစ်ကောင်စီတပ်ဖွဲ့တွေကဇူလိုင်လ24ရက်နေ့နေ့လယ်7:00အချိန်လောက်ကဝင်ရောက်လာတာဖြစ်ပြီးညနေ4:00လောက်မှာပြန်လည်ထွက်ခွာသွားပြန်နောက်ရွာထဲမှာရှိတဲ့အိမ်တွေထဲကအဖိုးထံပစ္စည်းတွေကိုလည်းယူဆောင်သွားကြပါတယ်။ကချင်ပြည်နယ်ရှိကုမျိုးအရှက်ဘက်ကန်းကိုဝင်ရောက်ခဲ့တဲ့တပ်မ88လက်အောက်ခံစစ်ကောင်စီစစ်ကြောင်းဟာတရက်ခါနေအိမ်7လုံးကိုမြေရှုဖျက်ဆီးသွားတယ်လို့ဒေသခံတွေကပြောပါတယ်စစ်ကောင်စီတပ်ရဲ့ခလာယာ59နဲ့ခလာယာ30စစ်ကြောင်းတွေကရှုကိုမျိုးအရှက်ဘက်ကန်းကိုပြစ်ခဲ့တဲ့အပတ်ကစပြီးတော့တပတ်နီးပါစစ်ကြောင်းဝင်ရောက်ခဲ့ပြီးတော့မူးစစ်ကျဲရွာကနေအိမ်7အိမ်နဲ့စင်တပ်ကျဲရွာကနေအိမ်တအိမ်စုစုပေါင်းတန်ဖိုးကြီးမားတဲ့နေအိမ်7အိမ်ကိုမြေရှုဖျက်ဆီးသွားတာဖြစ်တယ်လို့ဒေသခံတယောက်ကပြောပါတယ်ပေလို့ရာကိုတင်းချောင်ခဲ့တဲ့ဒေသခံတွေကတော့ရွာထဲမှာပြန်ဝင်နေကြပြီဖြစ်ပေမဲ့နေအိမ်ဖျက်ဆီးခံလိုက်ရတဲ့သူတွေကတော့အဆင်ပြေတယ်လို့နေနေရတယ်လို့ဆိုပါတယ်။ဒါအပြင်အဲ့ဒီစစ်ကြောင်းဟာသူတို့တွားရလမ်းမှာရှိတဲ့ဒေသခံတွေကိုလည်းလူသားတိုင်းအနေနဲ့ဖမ်းဆီးခေါ်ဆောင်ခဲ့ပြီးတော့ရန်နေမှုတွေလည်းရှိတယ်လို့သိရပါတယ်။ကယားဂရီနီပြည်နယ်ဖရူဆိုမြို့နယ်ထဲမှာရှိတဲ့စစ်ကောင်စီရဲ့အမှတ်14တမ်းမြင့်စစ်လက်ကျင့်ရေးကြောင်းကိုတော်လှန်ရေးတပ်ဖွဲ့ဝင်တွေကဇူလိုင်လ25ရက်နေ့မနက်မှာခြုံခိုတိုက်ခိုက်ခဲ့ပြီးတဲ့နောက်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပါတယ်။တိုက်ပွဲဖြစ်ပွားခဲ့တဲ့မနေ့ကမနက်ပိုင်းမှာတော့စစ်ကောင်စီကအနီးအနားမှာရှိတဲ့ရွာတွေစီကိုလက်နက်ကြီး10လုံးထပ်မင်းပစ်ခတ်ခဲ့တာကြောင့်လူနေအိမ်တချို့ပျက်စီးခဲ့တာတွေလည်းရှိခဲ့ပါတယ်။ဖရူဆိုမြို့နယ်အတွင်းမှာတော့ထိတွေ့တိုက်ပွဲမကြာခဏဖြစ်ပွားနေပြီးပြည်ထောင်စုလမ်းမကြီးဘေးမှာရှိတဲ့ရွာပေါင်း30ကျော်ကပြည်သူတွေဟာနေရက်ကိုလုံးဝပြန်ကြည့်လို့မရတာ2နှစ်ကျော်ရှိနေပါပြီ။ဖရူဆိုမြို့နယ်အတွင်းမှာစစ်ဘေးရှောင်လူဦးရေ6000ကျော်ရှိနေတယ်လို့လူမှုအသင်းအဖွဲ့တွေရဲ့စီးရင်တွေအရသိရပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခု
set be the Hillary good and set be the Amaba. Rakhain be ne, jow pu mu ma, sikam si daga, rakhain tato ee tata, ee go taukan to lo so swabi, sese yainamuri, shinibari, yellow da dia guru, ee tata so be, pansi yainet sese gelo, say bansaya, ticket kanzania bari, at this a guru narinjara, imia kanga suzi tabari. ပြည်ရဲဇွန်လ၂၈ရက်နေ့ညစေနာရီလောက်မှာကြောက်ဖြူမျိုးဂျပန်မှာစိတ်ဖောင်တော်မှာစိတ်ကနေတဲ့ဆက်လီတွေကိုစစ်ကောင်စီတပ်သား၂၀လောက်ကစစ်ကားတစ်စီးဆိုင်ကလေးစီးနဲ့အတူရောက်ရှိလာပြီးဆက်လီသမားတွေကိုစစ်ဆီးမှုတွေပြုလုပ်ခဲ့ကြပါတယ်။အဲ့ဒီအခြေကရေလုံသား၄ယောက်ကိုအဓိကထားစစ်ဆီးခဲ့ကြပြီးတအူးမှာတော့ပြင်းပြင်းထန်ထန်ရိုက်နှက်ခံခဲ့ရတဲ့အတွက်တရားရီရရှိခဲ့တယ်
သားကတော့မင်းပြဇာတိဖြစ်ပြီးကြောက်ဖြူမှာအိမ်ထောင်ကျပြီးရေလုံသားအဖြစ်လောက်ကနေသူဖြစ်ပါရယ်အဲ့ဒီနေ့ကဖြစ်ပျက်ခဲ့တဲ့အခြေအနေတွေကိုကာယကံရှင်ကအခုလိုပြောပါရယ်ကြောက်မှာစိုက်ပါမလဲရေစိုက်စီရေဘောမှာလူသားနေရောက်လဲဇာပုံစံလေးဒီလာတိတ်နေအနာမသာဝဇာတိတွေထောက်ပါမလဲဘောလိုက်ဆန်းပေါ်ရှန်ဖုန်းနဲ့ပဲနဲ့မှာပြရပါမလဲဒီကပြတာလို့ကျွန်တော်အေကဆိုပြီးဖိုင်ပါရေဟုတ်ပါတယ်ဗျာ။ရောင်းတယ်ရောင်းတယ်ဗျာ။ဒီမဟုတ်တော့မရပါဘူး။ဟိုကမှအတိစီဘူးထိပါမလို့သူကအတိစီဘူးထိရဲ့ဒါတွေနဲ့ဂျီဂျီပိုက်ဆက်ပါမလို့ဘာကြပါလဲခဏ။ဒီနေ့နဲ့တိထပါမလို့ဒီနေ့တိထရေပြီးကေဒီနေ့ပုံနဲ့မထုတ်ပါမလို့ရေးဘာလဲနေပါပါလဲခဏကြောက်တယ်ပါလဲ။ဘာဒီဘာဒီနောက်ဆုံးမနေစိတ်စီလေ။ဟိုဇမားဂျာဥပဒေနဲ့ဆိုလို့မသိအမုံဖောင်ဖို့လဲထောက်ရှာဖို့လဲ။ये जो नाउ भूई दिया का भूई रे ब्रो ना दिया का देखा था भाई दे ब्रो मुझे का ये पेचो मुझे का जना लुलवाइन लाइक बमले अखु लो मटिया नैसक खय हम ने चांग अलो सलत मलो का ये रो दलो थैलन चांग यों मुने छि ने रे लो तू का सब ब्यवा रे जें माए क्रिने का जाबे ब्रो बो साइड लैंड बमले ये बे लैंड्री ये बे साइड बे तो हो सो लैंड ये बे फे ये ना जना यों मा दमा यों मा दमा अलो मलो वन या ये बे फे दे बमले အာဆေးခန်းဒီဘာကြောင့်မလဲပါဆောင်းလို့မပေးဘယ်မလဲဖက်တာဂျပန်မဆိတ်ဖောင်တော်အနာမှာငါးပစုံအဝေးတိုင်းနေများပြီးရေလုံသားတွေအဓိကအားထားနေရတဲ့စိတ်ကံတစ်ခုဖြစ်ပါတယ်အခုလိုကိစ္စတွေကြောင့်အဲ့ဒီစိတ်ကံမှာစိတ်ကပ်ဖို့အတွက်ရေလုံသားတွေအကြောင်းစိုးရိမ်မှုတွေမြင့်တက်နေတယ်လို့ပြောဆိုကြပါတယ်ရခိုင်မှာစစ်ကောင်စီနဲ့ရခိုင်တပ်တော်အေအေတို့ဟာနားလည်မှုနဲ့အပြေခက်ရစေးထားခြင်းဖြစ်ပြီးမူခါမုန်တိုင်းနဲ့ကြောင့်ပြည်သူတွေဒုက္ခရောက်နေတဲ့ကြားကစစ်ကောင်စီတပ်သားတွေအနေနဲ့ပြည်သူတွေကိုချိန်ချောက်တဲ့အခုလိုလုပ်ရက်တွေဟာအလွန်ယုံညံ့နေလို့လေကြောက်ဖြူမျိုးကလူမှုရေးတက်ချွလှုပ်ရှားသူတွေကပြောဆိုကြပါရဲ့ရှင်ချင်းပြည်နယ်တောင်ပိုင်းကိုစစ်ကောင်စီတပ်ဖွဲ့တွေကအင်အား400လောက်နဲ့စစ်ကြောင်း2ကြောင်းထိုးလာတာကိုချင်းကကွယ်ရေးတပ်ဖွဲ့ CDF ကံပတ်လက်ကခုခံကာကွယ်နေပါတယ်အခုလိုမျိုးခုခံရမှာငွေကြီးလိုအပ်နေတာကြောင့်ပြည်သူတွေအနေနဲ့ပံ့ပိုးကူညီကြဖို့ကိုလည်း CDF ကံပတ်လက်ကတောင်းဆိုလိုက်ပါတယ်ဒီကြောင့်အပြည့်စုံကိုတော့ခနုတုံသတင်းဌာနကလာရောက်ကသတင်းပေးပို့ပါတယ်တာလုံးအင်အားနဲ့ထိုးစစ်ဆင်နေတဲ့စစ်ကောင်စီတပ်နဲ့နေ့စဉ်ရစ်စက်တိုက်ပွဲပြင်းထန်မှုဟာစစ်သုံးစရိတ်ပုံမှုမြင့်တက်လာသလိုတိုက်ပွဲအတွင်းခဲရန်ကြီးရိခါတို့ကိုအလင်းမီထောက်ပို့နိုင်ဖို့ကြိုးပမ်းနေရတယ်လို့ CDS ကံပက်လက်တမဟာမှုဆလိုင်းထုံးလိန်ထန်းကပြောပါတယ်စကြောင်းနှစ်ကြောင်းနဲ့ထုတ်ပို့ရင်တန်းစကြောင်းနဲ့ဒီကဲအချင်းကြောင်းနှစ်ကြောင်းနဲ့အပိတ်ခံထားရတော့ကျွန်တော်တို့တော့ shop တိုက်ပွဲက7-12ရက်ကြာပြီပေါ့7-12ရက်ကြာပြီအဲဒီအချိန်မှာကျွန်တော်တို့ကျွန်တော်ဘက်ကလည်းပြအားကောင်းကောင်းနဲ့ပြန်ပြစ်နိုင်ဖို့ဆိုတော့ကျွန်တော်တို့အလုပ်ပြအခါမှာကျွန်တော်တို့အခုကကြီးတော်ကုန်နေတယ်အတိကတော့အရှိရဲ့လက်နဲ့ကိုကြီးတက်စင်နိုင်ဖို့ PC နိုင်ဖို့ကအတိကဖြစ်တော့ကျွန်တော်လေးကုန်နေတယ်ဝဲမှာကူမအများကြီးသွားတော့ကျွန်တော်တို့ဆူဆောင်းထားတဲ့ဟာတွေလည်းအကုန်လေးရဲ့အခြေအနေမျိုးမှာရှိတယ်ပြီးတော့ကျွန်တော်တို့စာနာကြီးခပိုင်းနေရောအများကြီးအကူအညီတော့လိုအပ်ပါတယ်ခင်ဗျာ CDF ကံပက်လက်ဟာလွေဥတော်လန်ရေးမှာအစောဆုံးလက်နက်ဆွဲကင်တော်လန်နဲ့တပ်ဖွဲ့တွေကတပွဲဖြစ်ပေမဲ့ခုချိန်ထိဒူမီနဲ့လက်လုခါချိုတနက်ကိုတာအဓိကထားအသူပြုတိုက်ပွဲဝင်နေရစေလို့ဆိုပါတယ်တစ်ဖက်မှာတိုက်ပွဲကြောင့်စစ်ပေးချောင်းနေရတဲ့ပြည်သူနဲ့ရဲဘော်တွေရဲ့ဘေးအန္တရာယ်ချော့ချနိုင်ရင်လူသားစာနာထောက်ထားမှုကူညီနဲ့စေဝါကူတရေးအတွက်လည်းအကူအညီတွေလိုအပ်နေတယ်လို့ဆိုပါတယ်အဲဒီလိုဆောင်ရွက်ရမှာအင်တာနက်မရှိတာစစ်တွေအားနေတာဤပညာအလံဝေးတာတွေကြောင့်ကံပက်လက်တော်လန်ရေးအခြေအနေဟာလူထုထံပြန့်နှံ့မှုအားနေခြင်းနဲ့အတူဘတ်ဂျက်လုံးဝပြခြင်းကျုံတွေ့နေရတယ်လို့ဆိုပါတယ်စစ်ကောင်စီဟာကံပက်လက်မျိုးနဲ့ကျင်းတွေ့မျိုးကိုရိခါပို့ဖို့အင်အား300ကျော်စစ်ကြောင်းနဲ့ကံပက်လက်မျိုးပေါ်ကိုတက်ချင်းဖို့အင်အား120ကျော်ရှိတဲ့စစ်ကြောင်း2ကျောင်းနဲ့ထုတ်လာတာကြောင့်ချင်းကာကွယ်ရေးတပ်ကံပက်လက်ဟာပြည်သူကာကွယ်ရေးတပ်ဖွဲ့တွေနဲ့ခုခံတိုက်ခိုက်နေတာဖြစ်ပါတယ်လက်ရှိစစ်ရေးရှင်နေနဲ့ပတ်သက်ပြီး CDF ကံပက်လက်တမမိုးစလိုင်းထွန်းလင်ကအခုလိုပြောပါတယ်
清多的是中国咯，啊，进入前几年天干的，脱路些些，去年又是也，前几年天干的变出比我们贵点点，变我们没路了，进入看慢下来不？啊，比如的脱布银单个咯，进入顾客在看内容，啊，去年被举报了，你平安的人内容，啊，顾去年咯，啊，你们内干的第二期被人布了，我们是第五步，脱布银单个咯，啊，针对呢，才买了百位了，没听呢，啊，老你也会要加一点。ဒီနေ့တောင်ပိုင်းမှာရှိတဲ့ကံပက်လေမျိုးဟာခြေဘက်မှာမကွေးတိုင်းစောမျိုးတောင်ဘက်မှာစေတုတ္တရာမျိုးမြောက်ဘက်မှာမင်းတပ်မျိုးနောက်ဘက်မှာပလဝမျိုးတို့နဲ့တည်ဆန်းနေပြီးရခိုင်ပြည်နယ်နဲ့လည်းဆက်ဆက်နေလို့တည်ရအရာရေးပါတဲ့ဒေတာလည်းဖြစ်ပါတယ်စစ်ကောင်စီကိုအပြင်းထန်တွန်းလှန်တိုက်ခိုက်နေတဲ့ဂရနီပြည်နယ်မှာတော့စစ်တပ်ကနီလန်းသစ်တစ်ခုကိုတုံးလာတယ်လို့ဆိုပါတယ်ဒီနီလန်းသစ်ကလူငယ်တွေပညာသင်ကြားအခွင့်မရရှိအောင်စစ်ကောင်စီကစာသင်ကျောင်းတွေကိုပိတ်မထားတိုက်ခိုက်လာတာပဲဖြစ်ပါတယ်ဒီကြောင့်ကိုတော့ကန္နရဝတီထိုင်းသတင်းဌာနကမော်လေးမြာကသတင်းပေးပို့ထားပါတယ်စစ်ကောင်စီရဲ့တိုက်ခိုက်မှုပုံစံအတိအနေနဲ့ကလေးတွေပညာသင်ကြားလို့မရအောင်လှုပ်ဆောက်လာတာဖြစ်တယ်လို့ဂရနီလူခွေရေးအဖွဲ့ရဲ့တည်ထောင်သူဥပညာကပြောပါတယ်။စစ်တပ်ပညာရှင်တွေဒီလိုစစ်တပ်အထုပ်တွေပုံစံမျိုးလှုပ်လို့မရတဲ့ကြောင့်မို့ကျွန်တော်တို့ပညာသင်ကြားနေတဲ့နေရာတွေကိုပြစ်မှတ်ထားပြီးတော့မှတိုက်ခိုက်လာတယ်။ဒါကလည်းဘာလဲဆိုတော့ပစ်ကိုဖျက်ဆီးလိုက်တာပေါ့နော်။ဒီလူတွေကြောက်မတင်ရလေအောင်စာမတင်ရလေအောင်ကလေးတွေကြောက်မနေရလေအောင်လုပ်တဲ့မျိုးပဲ။ပြီးပါဒီကလည်းကလေးတွေကြောက်မဖို့ရမဖို့ရကြလေအောင်လုပ်တဲ့မျိုးစက်ကောင်စီကခေအဆက်ဆက်ပြည်သူတွေကိုအကြောက်တရားနဲ့ပညာမဲ့အောင်ပြုလုပ်ပြီးအုတ်ထုတ်လာခဲ့တဲ့ပုံစံအတိုင်းလက်ရှိမှာလဲဂရီနီကလူငယ်တွေကိုပညာသင်ကြားခွင့်မရရှိအောင်ပြုလုပ်နေတာဖြစ်တယ်လို့ဥပညာကဆက်ပြောပါတယ်။ပြီးခဲ့တဲ့ဇူလိုင်လ12ရက်နေ့မှာပဲထိုင်းဂရီနီနယ်စပ်ကဒေါ်နိုကူစစ်ရှောက်စခန်းကစာတင်ကျောင်းကိုဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ကျောင်းသူကျောင်းသားများနဲ့ချီစာတင်ကြားခွင့်ဆုံးရှုံးခဲ့ရပြီးစစ်ဘေးရှောင်4000နီးပါးဟာလက်ရှိထိုင်းနိုင်ငံအတွေးယာယီခုတ်လုပ်ခဲ့ရပါတယ်။လက်ရှိဂရီနီမှာစစ်ကောင်စီထိန်းချုပ်ထားနိုင်သေးတဲ့လွိုင်ကော်မြို့ပေါ်ကလွဲပြီးကျန်တဲ့မြို့နယ်တွေမှာတော့ဆက်ရှောက်တွေကိုယ်တိုင်ကိုထူကိုထဖွေးလိတင်ကြားတဲ့ကျောင်းတွေဖွေးလိတင်ကြားနေရပါတယ်။စစ်ကောင်စီဘက်ကစာသင်ကျောင်းတွေကိုပိတ်မှတ်ထားတိုက်ခိုက်မှုတွေပုံမလုံဆောင်လာတာကြောင့်မိဘတွေကသားသမီးတွေကိုကျောင်းထားဖို့အတွက်စိုးရိမ်နေရတယ်လို့ကျောင်းသူကျောင်းသားတွေကလည်းကျောင်းတက်ဖို့ကြောက်ရွံ့နေကြတာလည်းရှိပါတယ်။ကျောင်းသားမိဘတွေရဲ့စိုးရိမ်မှုကိုစာတေကျောင်းဘုံကျဲခံရတဲ့ကျောင်းသူတူကအခုလိုပြောပါတယ်။ Australia is a secreto so ရှိရှိတမရပါတယ်။ရှိရှိဟုလို့ခေါ်ဟဲ့။စာတေရလာအစင်မပြေဘူး။အမြဲတမ်းကြောက်စိတ်နဲ့ရှိရင်လေရလာမှာကိုလည်းကြောက်ရင်စာတေကလည်းပုံမှန်မသိတော့ဘူး။ကြောက်စိတ်နဲ့ရှိရောစာတေနဲ့အစင်မပြေဘူး။အခုကျမတို့ဒီပြေးလာတဲ့အစဉ်ပြေစားတဲ့ချင်းနဲ့တင်မရအောင်စားအောင်ပြတ်သေးချင်းနဲ့စားတဲ့နေချိန်မှာလက်နဲ့ကြီးတန့်ရချိုင်းနဲ့ကြောက်ခဏခဏပဲ့ရင်လေကျမတို့ကြောက်တဲ့ရရင်လည်းနေ့တစ်ပိုင်းပဲတည့်ရတယ်ညတစ်ပိုင်းဆိုစားမတည့်ရအောင်အစဉ်ပြေပေါ့ကြောက်ပြတ်တိတ်ပြီးတော့စားပြတ်သေးချင်းနဲ့စစ်ကောင်စီဟာပြည်သူတွေကိုရန်သူတပွဲတတ်မှတ်ထားတိုက်ခိုက်လာပြီးလူအစုအဖွဲ့တွေများများရှိနေတဲ့စာတင်ကျောင်းတွေဘာသာရေးအဆောက်အုံနဲ့ဆေးပေးခန်းတွေမှာအ திக ပြစ်မှတ်ထားတိုက်ခိုက်နေတာဖြစ်တယ်လို့ဆက်ရှော်ရီကိုကူညီကယ်ဆယ်ပေးနေသူသူဦးကပြောပါတယ်။ဒီဆေးဆောင်မဟုတ်တဲ့ဘာသာရေးအဆောက်အုံကျောက်ဆောင်တွေလိန်နဲ့တိုက်မှတ်ထားတာဆိုကျွန်တော်ပြောနိုင်တယ်ပေါ့နော်။ဘာလို့လဲဆိုတော့ကျွန်တော်တို့ဒီမြေပြင်မှာကျွန်တော်တို့တွာလာစီမှာလည်းကြုံကြုံတွေ့ရတယ်။တွေ့မြင်ရ။ဘာကြောင့်လဲလို့ပြောရမလဲဆိုရင်အဲဒီအခုအကြမ်းမဲ့ဆက်ကောင်စီဒီဒလိုရဲ့ရန်သူဒီပီတူဖြစ်နေပြီပေါ့နော်ပီတူကိုယ်တိုင်ဖြစ်တယ်သူတို့ကဒီပီတူတွေရှိနေတာသူတို့ရန်သူလို့ပီတူကိုရန်သူလို့တတ်မှတ်ပြီးတော့ချိန်မုံနေရပေါ့နော်အာနာသိပ်ပြီးနောက်ပိုင်းစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ပျက်စီးသွားတဲ့စာတင်ကျောင်းအရေးအတွက်အတိအကျကိုမသိရသေးပေမဲ့အခုဇွန်လလအတွင်းမှာတော့လေကြောင်းတိုက်ခိုက်မှုကြောင့်စာတင်ကျောင်းတစ်ကျောင်းထိခိုက်ပျက်စီးသွားခဲ့ရပါတယ်ဒါအပြင်တိုက်ပွဲမဖြစ်ပွားတဲ့နေရာတွေကိုစစ်ကောင်စီကပိတ်မှတ်ထားတိုက်ခိုက်မှုတွေကြောင့်အရသာတည်ဆုံမှုနဲ့နေအိမ်စာတေးကျောင်းတွေပျက်စီးခဲ့ရတာတွေလည်းရှိနေပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။